ရခိုင်ပြည်နယ်မင်းပြားမြို့နယ်ကဏီရွာအနီးရှိစစ်ကောင်စီရဲ့အမှတ်9တိုင်းဗဟိုလေ့ကျင့်ရေးသင်တန်းကျောင်းကိုရခိုင်တပ်တော် AA က February 18ရက်မှာစတင်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့2028စစ်ဆင်ရေး118ရက်မြောက်နေ့ကြေညာချက်မှာဖော်ပြပါတယ်အလားတူတခြားဒေသမှာရှိတဲ့စခန်းတွေကိုလည်း AA ကထိုးစစ်ဆင်နေပြီးစစ်ကောင်စီဘက်ကခုခံစစ်ခွာစစ်ကလွှဲပြီးတခြားရွေးချယ်စရာမရှိဘူးလို့ AA ကပြောပါတယ်ဒါကြောင့်စစ်ကောင်စီတပ်သားတွေအနေနဲ့လက်နက်အမြန်ချပြီးအသက်ရှင်ခွင့်ကိုရယူသင့်ပါတယ်လို့အေအေကနှိုးဆော်ထားပါတယ်။ရန်ပြဲမြို့မှာတော့စစ်ကောင်စီကဆက်လက်ဘုံကျဲနေပြီးဖေဖော်ဝါရီ20ရက်နေ့လယ်2နာရီဝန်းကျင်မှာဂျက်တိုက်လေယာဉ်ကပစ်ချလိုက်တဲ့ပေါင်900ဘုံးဟာအရင်တွေကဘုံးတွေထက်အတန်ပိုကျဲလောင်ပောက်ကွဲအားလည်းပိုပြင်းထန်ဒါအပြင်ပောက်ကွဲပြီးတဲ့နောက်မိခိုးငွေ့တွေနဲ့မြေမှုန့်တွေပီတရာကျော်အမြင့်ထီတက်လာတာမြင်ရတယ်လို့ကြီးညာချက်ကဆိုပါတယ်ဒါအပြင်စစ်တွေပုံကြွန်းရသေးတော်နဲ့ဘူးစီတော်မြို့ကိုလည်းစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်နေတယ်လို့ညီနောင်သုံးဘွဲ့ကြီးညာချက်မှာဖော်ပြထားပါတယ်ကစီပြည်နယ်မန်စီမြို့နယ်ကစီခန်းကြီးစခန်းသိမ်းတိုက်ပွဲအတွင်းစစ်ကောင်စီကလေကြောင်းကနေဘုံကျဲတာအလွန်ကျွံသုံးတဲ့အတွက်အရသာထိခိုက်မှုစာတင်ကြောင်းနဲ့ဖျားကြောင်းအဆောက်အဦတွေပျက်စီးမှုအတော်များတယ်လို့ KIA ကချင်လွတ်လပ်ရေးတပ်မတော်ပြောခွင့်ရက BNN ကိုပြောပါလေ။လေးရကြာတိုက်ခိုက်ရတဲ့စီခန်းကြီးစခန်းသိမ်းတိုက်ပွဲအတွင်း KIA နဲ့အတူ AA, KPDS, PDF တို့ပါဝင်ပြီးစစ်ကောင်စီဘက်ကလေးချောင်းကနေတနည်းကိုအချိန်30တိမနဲ့ဘုံကျဲတယ်။ဒေသရင်းတိုက်ပွဲတွေထဲမှာလေးချောင်းပစ်ကူအများဆုံးတုံးတဲ့တိုက်ပွဲတစ်ခုဖြစ်တယ်လို့AIA ပြောခွင့်ရဘုံမူကြီးနော်ဘူးကအခုလိုပြောပြပါလေတက်ပွဲကတော့၄ရက်လောက်ကြာတယ်အဲ့ဒီအဲ၄ရက်တိုးတိုးမှဆက်ကဆက်အဖရိကနဲ့လေကျောင်းနဲ့ပြစ်ကူတာတော့အမတန်မှအဲဒီပြင်းပြင်းထန်ထန်ပေါ့နော်အဲတနည်းကတော့အချင်းအဲ30ကျော်20ကျော်30ကျော်အဲ့လောက်အထိကိုအဲလေကျောင်းနဲ့တိုက်ခိုက်တာအနေထားရှိခဲ့ပါတယ်ပီတိုလိုတို့ဒီလဲအတိခိုက်တဲ့တာညာရတဲ့ဒီဆုံးတာတယ်လဲပါတယ်လို့အကြတိရပါတယ်ဒါမဲ့အဒီစစ်မြေပြင်အခြေအနေတွေကတော့ခုတစ်ချိန်ကတော့ကျွန်တော်တို့မချရသေးပါဘူးဒီပြည်နယ်အစိုးရကနေအဲဒီအတပေါင်းစုအဒီကအဲဒီစီခန်းချီစခန်းတွေကိုနေမရှင်းနေရလို့ရဆိုတဲ့တရင်ကတော့ရပါတယ်စစ်ကောင်စီဘက်က30ကျော်တေဆုံပြီး10ဦးကျော်ကိုအရှင်ဖမ်းမိထားတယ်လက်နက်တွေလည်းရာလက်ချီသိမ်းမိထားတယ်လို့ဒေသတွေမီဒီယာတွေမှာဖော်ပြနေပေမဲ့ဘုံမူကြီးနော်ဘူးကတော့စခန်းကိုရှင်းလင်းနေစေဖြစ်တဲ့အတွက်အသေးစိတ်မသိရသေးဘူးလို့ပြောကြပါတယ်ကချင်စခန်းနယ်စပ်မှာရှိတဲ့အင်းတော်မြို့တွေကတော်လည်ရေးတပ်တွေသိမ်းပိုက်ထားတဲ့မော်လူးမြို့နယ်ဘက်ကိုဥတီလှုပ်ရှားလာတဲ့စစ်ကောင်စီစစ်ကြောင်းကိုနဘာလန်းစုံဒီမှာတော်လည်းအင်အားစုတွေကကြားပြတ်တိုက်ခိုက်လိုက်တယ်လို့ KNG ကချင် News Group ကဖော်ပြပါတယ်စစ်ကောင်စီရဲ့ပြည်စောတီပူပေါင်းအင်အားတရားကြောပါဝင်တဲ့စစ်ကြောင်းကို February 18မှာအခုလိုကြားပြတ်တိုက်ခိုက်တဲ့တော်လည်းတပ်တွေကတော့ KIA, ABSDS နဲ့ Indoor PDF တို့ဖြစ်တယ်လို့ KNG ကဆိုပါတယ်တိုက်ပွဲဖြစ်ချိန်2နာရီထိကြာတဲ့အတွက်စစ်ကောင်စီဘက်ကအကြဆုံးများပြီးပြန်လည်ဆုတ်ခွာသွားတယ်လို့သိရပါတယ်။ဒါဟာတော်လိုင်းတပ်တွေကသိမ်းထားတဲ့ကောလီမြို့ကိုစစ်ကောင်စီတပ်တွေကတံပြန်ထိုးစစ်ဆင်းနေချိန်မှာတပြိုင်တည်းထွက်ပေါ်လာတဲ့တိုက်ပွဲသတင်းဖြစ်ပါတယ်။ရှမ်းတောင်ဒေသစီဆိုင်မြို့မှာတော့နေအိမ်တွေစီကပစ္စည်းပြန်ယူတဲ့အရက်သားကားတန်းကိုစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်တဲ့အတွက်အရက်သား9ဦးသေဆုံးပြီးအများအပြားဒဏ်ရာရတယ်လို့PNL ပို့မျိုးသားလူမျိုးကြီးတက်မတော်ကသတင်းထုတ်ပြန်ပါလေ February 19ရက်မနေ့6ရက်ခန့်မှာအဲ့ဒီလိုအပြစ်ခတ်ခံရတာဖြစ်ပြီးဒါဟာအရသာပြည်သူတွေကိုပါစစ်ကောင်စီကရန်သူအဖြစ်သတ်မှတ်ပြီးတိုက်ခိုက်တပ်ဖြတ်နေတဲ့စစ်ရာဇဝတ်မှုမြောက်ပါလေလို့ PNL ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ